မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာဦးတင်ညွန်ရေးသားထားတယ်ရိုးမခေါ်တန်းဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းက73ပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာကျွန်တော်တို့လက်လိုက်မီကိုပိတ်လိုက်ပြီးမီးလင်းတိုင်းခြေတန်းလုံးဖြစ်လျှောက်သွားကြတယ်အကွဲကြောင်ကြီးလိုဖြစ်နေတဲ့ကြောက်ကြမှာကျွန်တော်တို့ကြည့်ရသည့်အခါတွင်မိဘကြီးတစ်ခုပြေးနိုင်ထိုင်နေသောမိုးဟင်းကိုအံ့ဩစွာတွေ့လိုက်ရတယ်။အရှင်ဖျားမိုးဟင်းပဲရှူတူတူဒကမာကြီးကိုရောတွေ့လား။မတွေ့သေးဘူးဖျား။အောက်မှာလှိုင်ကူကအကျဲကြီးပဲဖျား။အောက်ကိုဆင်းလိုက်ပါတခါကြီး။ဖြစ်ပါမလားဖျား။မိုးဟင်းရှိရင်ကံပယ်လဲရှိနိုင်တယ်။အောက်ကိုဆင်းလိုက်ပါ။ကျွန်တော်ကကြောက်ကြမှာကိုဆောင်းကထွက်လိုက်ပြီးဟေးဟုဩလိုက်တယ်။မိုးဟင်းကမတက်ရက်လိုက်ပြီးဓာတ်ကိုကင်ထားလိုက်တယ်။ဘသူတွေလဲ။ဩကျောင်းဆရာကိုကျွန်တော်တို့မှဦးစင်းကထွက်လိုက်လာတယ်။ဟာအရှင်ဘုရားလဲပါလာသလား။အောက်ကိုကြောက်ပါဘုရား။ကျွန်တော်တို့လူလျှောက်လမ်းလေးတိုင်းဆင်းခဲ့ကြတယ်။မိုးဟင်းကဦးစင်းကိုလက်အုပ်ချီတယ်။ဒီကြောက်တုံးပေါ်မှာထိုင်ပါဘုရား။ကျွန်တော်ကမိုးဟင်းကိုမေးလိုက်တယ်။မကန်ပဲရော။ရေသွားခတ်တယ်လာလိမ့်မယ်။မကန်ပဲဝါကြီးတော့ကိုလက်တစ်ဖက်ကဆွဲပြီးကြောက်တုံးကြီးတုံးတော့မှထွက်လာတယ်။ဟာဆရာတို့ရောက်လာပြီလား။မကံမေကငါတို့လာမှာကိုသိနေသလား။သိတယ်မနှက်ပြန်လာပြီနေ့ဒီနေရာကိုဦးစင်းရောက်လာမယ်ဆိုတာသိနေတယ်။ဘယ်လိုသိလဲ။နင်တို့မြို့ကိုသွားတာမဟုတ်ဘူးလား။မြို့ကိုမသွားခင်ရာတင်ရထိုက်တာလေးတွေကိုလာရှာရတာပေါ့။ဘာရာတင်ရထိုက်တာလဲ။မကံမေကဦးစင်းကိုတက်တက်ကြည့်လိုက်ပြီးအရှင်ဘုရားဒီကိုရွှေသစ္စာပန်လာရှာတာမဟုတ်လားဦးစင်ကတလုံးမှပြန်ပြောနှုတ်ဆိတ်နေတယ်ကံပဲငါတို့ကိစ္စနဲ့ငါတို့ရောက်လာတာဆရာရဲ့ဒီနေရာကိုဆရာကိစ္စနဲ့ရောက်လာတာမဖြစ်နိုင်ပါဘူးဒီနေရာကိုရောက်လာနိုင်သူတွေဟာဘိုးကောင်မျိုးဆက်တွေကလွယ်ပြီးဘယ်သူမှဖြစ်နိုင်ပါဘူးဘာဖုံးနဲ့မပတ်သက်ဖ ೇನೆ ဒီနေရာကိုသိနိုင်သူမရှိဘူးဦးစင်ကိုဘာဖုံးလွှတ်တာမဟုတ်လားဦးစင်ကတလုံးပဲပြန်ပြောတယ်ဟုတ်တယ်တပည့်တော်တို့နဲ့အကြံတူနေရင်တော့ရန်သူဖြစ်နိုင်တယ်ဗျာတပည့်တော်တို့လည်းရွှေသစ္စာပန်းဝင်ကိုလာရှာတာဒီပန်းကိုရလိုက်ရင်အစင်ဆက်နန်းပြန်တနိုင်အောင်မြှုပ်ထားတဲ့ယတနာတွေရပြီလေကျွန်တော်ကမနေနိုင်တော့ဘဲနဲ့ဝင်ပြောရတယ်ကံပဲငါတို့ကနိုင်ငံအတွက်ရွှေသစ္စာပန်းဝင်ကိုလာယူတာနိုင်ငံမှာဆက်အနာရှင်စနစ်စာဆုံးမှုလာကြတာနင်တို့လိုယတနာလိုချင်တဲ့လောဘအတွက်မဟုတ်ဘူးအဲ့ဒါတွေမသိဘူးကျွန်မသိတာမနှက်ဖန်ကိုပဲမနှက်ဖန်လာပြီနေမှာရွှေသစ္စာရောင်မှန်တောင်မှန်ကထွက်မယ်လို့အဖေကပြောသွားတယ်။တက္ကမလီကဒါပဲသိသလားဟုဦးစင်းကဝင်ပြောတယ်။ရွှေသစ္စာပန်းကိုရရင်ရွှေတိုက်တကားပွင့်ပြီလို့အဖေကပြောတယ်။အဲ့ဒါလောက်မလွဲပါဘူးတက္ကမလီရဲ့ဥပိုလ်ကောင်မသိတာတွေအများကြီးပါ။သူဘာဖုံးပြောတာလောက်ပဲတက်တက်ကြပြီးတက္ကမလီကိုပြောခဲ့တာ။ပန်းကိုတွေ့အောင်လို့ရွှေတွေထားနေရကိုမသိနိုင်ဘူး။ကောင်းပြီလေဒါဆိုရင်တပည့်တော်တို့နဲ့ဦးစင်းတို့ပူးပေါင်းမယ်။တပည့်တော်တို့ကရွှေတွေငွေတွေယတနာတွေယူမယ်။အရှင်ဘုရားတို့ကရွှေသစ္စာပန်းပဲယူဖို့တကမာလီရွှေသစ္စာပန်းကိုလာယူရတာယတနာတကားကိုအပြီးပိတ်ခဲ့ဖို့ပဲယတနာတွေကိုယူဖို့မဟုတ်ဘူးနောင်သာသနာမှာသာသနာတော်ထုံးကားဖို့ရှေးလူကြီးတွေအဋိဋ္ဌာန်နဲ့ထားခဲ့ကြတာယူလို့မရဘူးမိုးဟင်းကထလာပြီးဦးစင်းနဲ့ကျွန်တော်ရှေ့တွင်ရလိုက်တယ်အရှင်ဘုရားကတပည့်တော်တက်ကိုကယ်ထားဖို့တော့ကြောင်းဒုက္ခမပေးချင်ပါဘူးဘုရားကျောင်းဆရာလည်းသတိထားပါသူအချိန်မီရေးတက်နိုင်တယ်စမ်းကြည့်လိုက်လေကျွန်တော်ကဓမ္မကိုကင်ထားပြီးပြောလိုက်တော့လေကြောက်စိတ်ကဖြစ်နေတယ်မိုးဟိန်တော်စမ်းနင်းသွားထိုင်နေတကိစ္စငါတို့ရှင်မယ်ဆရာဘလူးသဘောနဲ့လိုက်လာတာလေဦးစင်းခေါ်လို့ပဲအဖော်ဖြစ်လိုက်လာတာပါကောင်းပြီဒါဆိုရင်တော့အေးအေးနေကျမတို့ကိုရံမရှာပါနဲ့ဦးစင်းလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေတပည့်တော်တို့ရွှေသစ္စာပန်းကိုရင်ရှာရမှာပဲတွေ့မှကြံနာဆုံးဖြတ်မယ်ကျွန်တော်ကညစာကိုမပြောသေးများထုတ်ပြီးစားနေခြင်းတွင်မကန်ပဲကဆရာလာပါကျမတို့နဲ့တူစားပါရပါတယ်ငါငပြောသေးပဲစားမယ်အစိမ့်မခတ်ပါဘူးဆရာရဲ့လာပါဆရာဘေးမဖြစ်ဘူးကျမတာဝန်ယူတယ်ဦးစင်းကရေဆူနေတဲ့သင်္ကန်းများကိုလဲဝစ်ပြီးကြောက်တုံးကြီးတုံးနောက်ကပြန်ထွက်လာတယ်ထို့နောက်မိဘုံနီတွင်သင်္ကန်းတစ်ထည်ကိုခင်းပြီးတော့ထိုင်နေတယ်ကျွန်တော်ကမကန်ဘဲတို့လင်မယားနဲ့တူသွားထိုင်လိုက်တယ်မိုးရင်းကကျွန်တော်ကိုစိုက်ကြည့်နေတယ်မကန်ဘဲကဖက်သေးကိုထမင်းများထည့်ကကျွန်တော်ရှိကိုချပီးတယ်ဆရာဟင်းတော့မရှိဘူးငပိတော့မေးရပါတယ်ကျွန်တော်ကသူတို့ကိုငပြောသီးတွေပေးလိုက်တယ်
ကျွန်တော်ကငပြောသည်နှင့်ထမင်းစားတယ်။စားပြီးတော့ကျွန်တော်ကဦးစင်းနီးမှာထိုင်လိုက်တယ်။မကန်ဘယ်တို့ကကျွန်တော်တို့မျက်နှာချင်းဆိုင်တွင်ထိုင်နေကြတယ်။ဦးစင်းကချောင်းဟန်းလိုက်ပြီးမနက်ဖြန်အတွက်ဦးစင်းတို့တီလာဆောက်တည်ဖို့လိုတယ်။တီလာရှိသူသာရွှေသစ္စာပန်းရဲ့တကိုးကိုတွေ့နိုင်တယ်။ဒီနေရာမှာဆရာကဦးစင်းနဲ့အတူတရားထိုင်ပါ။ဒကမာလေးမကန်ဘယ်လည်းလိုက်ပြီးတော့ကျင်ပါ။ဒကာကြီးမိုးဟင်းကိုတော့ဦးစင်းမပြောလိုပါ။မိုးဟင်းနင်ဂူဘောက်ကနေသွားဆောင်နေ။မကန်ဘဲကပြောသဖြင့်မိုးဟင်းကဓာတ်ကင်ပြီးတော့ပြင်ုံထွက်သွားတယ်။တကမာလေးကိုဥပိုးကောင်းကဘာလို့ပြောသွားသည်လဲ။ဟင်းသာရော်မှာယတနာတွေရနိုင်တယ်ဆိုတာဖေးကပြောဦးတယ်။ဘာဖြစ်လို့မိုးဟင်းကိုခေါ်လာရတာလဲ။အထောက်ကူရတာပေါ့။တိရသမားလေးပြတ်သူတွေပါလာရင်အဋိဋ္ဌံပြတ်နိုင်တယ်ဆိုတာမသိဘူးလား။သူ့ကိုယတနာတွေတဲဖို့ပဲခေါ်လာတာလေ။ဘလို့ရှားရမယ်ဆိုတာရောသိလား။အဖေကပြောသွားတယ်။လောဘဒေါသမောဟတွေဖယ်ထုတ်နိုင်အောင်ကြိုးစားပါတကယ်တော့ယတနာတွေကဖះကိုလူထားတာတွေပါကံကြီးတိုင်းမှာမကြောက်ဘူးလားတပည့်တော်မှာဗာဖုံးကိုပေးထားတဲ့ဂရီတွေပြက်ခဲလို့အားလုံးဆုံးရှုံးခဲ့ပြီးပါပြီတပည့်တော်ပိုက်ထဲကရင်သွေးလေးတွေချင်းသာနေနိုင်မှုအရေးကြီးတယ်တကမလီကမိုးဟင်းကိုယုံသလားကို့အဖေကိုတတ်ခဲတဲ့လူသက်သမားကိုယုံလားတပည့်တော်ပထမအားကိုးရှာတာပါအခုတော့မလိုတော့ပါဖះဦးစင်းတို့ဒီနေရာဒီဒေသမှာကွယ်လွန်ကုန်ကြတဲ့တတ်တော်ဟာအပေါင်းတို့ကိုအနောရိတာဖရဏဩရိတာဖရဏမြတ်တာပွားနည်းတွေနဲ့မြတ်တာပို့ရမယ်။ဦးစင်ကလွယ်ထဲမှာဖျောင်းနိုင်တဲ့ထုံနဲ့အမွှေးတိုင်များကိုထုတ်လိုက်တယ်။ကျွန်တော်ကစောက်တုံးကြီးပေါ်တွင်ဖျောင်းနိုင်များကိုထုံအမွှေးတိုင်များကိုထုံလိုက်တယ်။လိုက်ဆိုကြအနောရိတာဖရဏတပ်ပေတတာအဝေယာဟွန်တူတပ်ပေတတာအပြာပစ္စာဟွန်တူတပ်ပေတတာအနိယာဟွန်တူတပ်ပေတတာဒုက္ခိအတ္တနံပရဟရန္တုတပ်ပေပါဏာအဝေယဟွန်တုတပ်ပေဘုဒ္ဓာအဝေယဟွန်တုတပ်ပေပုဂ္ဂလာအဝေယဟွန်တုတပ်ပေအတ္တဘာဝပရိယာပဏာအဝေယဟွန်တုဩရိတာဖရဏတပ်ပါအဋ္ဌိယောအဝေယဟွန်တုတပ်ပါအဋ္ဌိယောအပြာပစ္စာဟွန်တုတပ်ပါအဋ္ဌိယောအနိယာဟွန်တုတပ်ပါအဋ္ဌိယောဒုက္ခိအတ္တနံပရိဟရန္တုတပ်ပေပုရိတာအဝေယဟွန်တုတပ်ပေအရိယာအဝေယဟွန်တုတပ်ပေအနာရိယာအဝေယဟွန်တုတပ်ပေဒေဝာအဝေယဟွန်တုတပ်ပေမနုဿာအဝေယဟွန်တုတပ်ပေဝိနိပါတိကအဝေယာဟွန်တုကျွန်တော်တို့ကဦးစင်းတိုင်ပြည်ရဲ့အတိုင်းအနောဒိတာဖရဏမေတ္တာပွားနည်းကိုအခေါင်20ရွတ်ဆိုရပြီးဩရိတာဖရဏမေတ္တာပွားနည်းကို28ခေါင်ရွတ်ဆိုရတယ်။အားလုံးမေတ္တာပို့ပြီးရင်အမြတ်ဝေစားရအောင်။အားလုံးသောတတဝါပေါင်းကြကြသမျှအမြတ်ယူတော်မူကြပါ။သာဓုကျွန်တော်တို့မြတ်တာဖို့အမြဝကျင်းတွင်ကြောက်ကူကြီးတစ်ခုလုံးတိတ်တိတ်တုံသွားသလိုဖြစ်သွားတယ်။ကျေလောင်သောအော်တန်ကြီးတစ်ခုနဲ့တူဂူထဲမှာပြေးထွက်သလိုဖြစ်သွားတယ်။တောလဲတန်ကြီးတန်ကိုကြားလိုက်ရသည့်အတိုင်းဖြစ်တယ်။ဦးစင်ငလင်လှုပ်တယ်ဗျာ။ဟုတ်တယ်။နက်ခတ်နဲ့အန်ကိုက်ပဲ။မနက်ဖြန်မှာရွှေသစ္စာပန်းပွင့်ရှိတဲ့နေရာဦးစင်တို့တွေ့ရတော့မယ်။ထိုချိန်တွင်မိုးဟင်းကဂူထဲကိုပြေးဝင်လာတယ်။ဘာဖြစ်တာလဲဘာဖြစ်တာလဲကံပဲငါ့ကိုလူတွေတိုက်သွားသလိုပဲတွေ့လဲမတွေ့ရဘူးအော်ဇန်ကြီးကလည်းကြောက်စရာကောင်းလိုက်တာဟောမိုးဟင်းနင်ကြောက်တတ်တာပဲမိုးဟင်းကကျွန်တော်တို့နဲ့မျက်နှာချင်းဆိုင်တွင်လာထိုင်နေဦးစင်ကမကံပဲကိုမေးလိုက်တယ်တကယ်မလို့ဟင်းသာရောင်းနေရရှာတွေ့ပြီလားဒီကြောက်တောင်ကြီးအောက်မှာရွာပြည့်ကြီးရှိတယ်လူရိုးတွေလည်းနေရာနှံ့တွေ့တယ်မနက်ဖြန်မှာတောင်းကိုဆင်းကြည့်မယ်မနက်အာရုံမတက်မီထူးခြားမှုတစ်ခုကိုတွေ့ရမယ်ထင်တယ်ကဲအိတ်ကြတော့ကျွန်တော်ကဦးစင်းဘေးတွင်ပဲဝင်ပြီးတော့အိပ်လိုက်တယ်။မကန်ဘဲနဲ့မိုးဟင်းကကြောက်တုံးကြီးဘေးတွင်နေရာယူလိုက်တယ်။ကျွန်တော်ကပင်မလွန်းသဖြင့်အိပ်ပျော်သွားတယ်။ကျွန်တော်လက်မောင်းကိုတစုံတစ်ယောက်ကလှုပ်နှိုးလိုက်သဖြင့်လန့်သွားတယ်။ဒါကြီးအာယုံမတက်မီအသိပြထားဖို့လိုတယ်ဟုဦးစင်းကပြောလိုက်တယ်။ကျွန်တော်ကမကန်ဘဲဟုဩလိုက်တယ်။ကျမနိုးနေပြီဆရာ။ကျွန်တော်တို့မိဖို့ရည်တဲ့သူထင်းနေထထဲကြရတယ်။ဒီလကနနက်9:45မိနစ်လောက်မှာအာယုံတက်မှာဒီတော့
ตาวูเซมิโรเนียยูทามายาเมฮูอูเซงอาเปียวเร่จนกว่าเมื่อเปียวจิตลงกูอูเซงอาอายงซงพีกลายเดมะกันเมกาพยายามจิตลงเรื่องคู่ลาเปียเร่โมกาเมลินเดบีตัวเอตัวเองมีอาจารย์ปูบีโรมองในตัวพี่นี่เร่จนเราลันเดมีเลี้ยงพี่ตาวูเซนลาเกจาร์เร่ตัวเป็นจิมีอาจารย์เรื่องมีหลังท้าดอปัญสามยาอภิษฎมีอาเนลุยูมีอาโกตัวนี้อาร์เร่ ทีนี้ยามาเจ้าเจ้าสงจิโอที่หันหลังมีอะไรฉันเอาปอกูมอจิลาเชนเวปอกามูนี่เดเจ้าสงจิโอหลังมีอะไรตัวนี้อะไรเชลัยจาร์เรแต่ไงปนนัยทวีเลยฉันก็หลังนี้จะมีเนี่ยเล็บปนนัยกูทวีจิลาเดงานนัยมินิลิเจจีนีจีนีเจ้าสงจิโอจีนีตะคุกูทูจามูตุยาลิเมฉันรู้อารมณ์อัตตาเป็นมิชูนัยลาอ๋อเจ้าสงจิโอมอจินิจาร์เร นี่ก็ทีวีทัวร์ล่ะเลยเลี้ยงสุสุเลยพูดทัวร์ล่ะจริงเว้ยเจ้าสงจีตันเนี่ยมาเล็กเนี่ยพี่ตัวดีกว่าดูเลยยาร์เลยมาดามาดาไอ้เนี่ยมาดาตีเช้ามาดาเนี่ยงาดูพี่เบียดล่ะเลยเลี้ยงงาเกล้าบีเจ้าสงจีโอจันทร์รู้มีอะไรเอาไว้กันจริงเลยเขายูปงจันพี่นี่ตัวเลยเอาการเดินจี้ยาร์เว้ยนู้ดีบงพี่นี่เลยเลี้ยงงาตลาดเลยปงจันงาเทียนชาลาเลยพี่เต้ งานก็ยังนู่ดีเอร่าเห็นด่านนู่ดีเว้ยสุสุก้าอุจินุเล็กเนี่ยมีอะไรเนี่ยฮะไม่รู้เนี่ยทีนี้อากูเนี่ยปังตรงเนี่ยจามาเนี่ยยังจะมาทิชชู่เลยที่กาลากูสาวมาเลี้ยงเราตากูจะใช้เมื่อไหร่เอพี่ก็เงี้ยรู้ว่าเต็นท้าบีเลี้ยงอะไรบ้างสิเลยพาเล็กก็มาเลยช่วยเห็นด่าเมนจิตเอาเสียงยัดเวียนเสียงจ้ากระเวงว่านั่นน่ะอายุนิจารุเชิญนารีตัวมึงกู มันมีดาวเอร่าพี่รู้พี่ไหนเนี่ยแต่แม่อุจินุติสับบะมึงก็ย้อนอยู่จามีช่วยติสับบะมึงอ่ะประมาณเลยพี่อ่ะแต่การที่สุดก็อายุตั้งมาเล็กเนี่ยพี่ตัวนี้ฮะมีลูกไหมมีลูกเนี่ยมาช่วยติสับบะมึงก็เทตัวละเอร่าจ้าวแล้วตัวเนี่ยมีลูกหรือพี่นี่จะคุยเรื่องมาช่วยติสับบะมึงสิยามีไอเนี่ยมาช่วยดีสิมั้งมึงอ่ะวิ่งไปเอาจริงพี่เด้อรบกวนสิกายยาโก้ส่งช่วงตอนนี้สุราอุตรีท่าบะ ชายอยู่ปัญสันลูเรศเนี่ยแต่อยู่ยังเอาตัวขาดด้วยเลยไหมอันนี้เราจะยืดดูบีกามุกุโดโลเมที่นี่ยามาไม่จมลูกเตยดูเอตัวอันนี้เอาไปเว็บบีแต่ไม่กังซาบูปลายตาใส่เนี่ยเราสั่งเจนดูมาเอรีช่วยดิสับบะมึงก็ได้อยู่ลูยามีรบวันนั้นได้อยู่ยังเจ้าเวดวาเลยไหมถ้าจะเอรีเจ้าสั่งยี่บอกูได้อยู่บูลูจุยามีมูฮิงาทวีอยู่ได้อยู่ไหมหูเปล่าเลยเนี่ยนี่ลูกอากูตัวกงอ่ะได้อยู่ลูมีอาบู อารมณ์เทมาที่เจ้าสาวมูได้อยู่บ่ยี่ชิ้นสิ่งตัวเสียดีเอาไว้ชีเดเอ้าจังเสียกูอุจิยังขอละกะทวิเมอตันเนี่ยมีอะไรถ้าการจีสิสันนั้นชิมาลูบะได้อยู่ใจมาเปรียดเนี่ยเจ้านายเนี่ยลูบะอามังพ่อยังลงอาเปียสินายเนี่ยชาลกาถ้าการจีตัวบ้ามันสิบอามีอาตัวสุดเสียเนี่ยได้อยู่ยังน้อยเลยไหมทวิโรกุญีเบจเนี่ยปลายตาสิบสิบอะไรพี่อ่ะอิมันนอติสัตว์กาจังขลุ่มที่ซุ่มนี้บ้าสินี่พี่อ่ะ ตาดูตาดูตาดูจู่ๆก็สุดเลยตอนนี้บีนู่ดีส่วนต้องจับว่ากูสัตว์อะไรเสียทรีทาวานอ่ะมาแก่เมกาจะนู่ดีบีเลยจะนู่ก็ทำอะไรเช้าจุดเช้าบีต้องมูตะเคเลยลุงยาวเดินเนี่ยพี่นี่ตัวจ้าช่วงเมื่อเวลามีอะไรกูเชื่อเล่นแต่ยาที่พี่เคยมีตัวเองแล้วบ้าตัวจ้าจะนู่เช้าจ้ารู้สึกพี่กรีบีทายได้ต้องจับว่ากูตลอดเลย ตอนที่ยาวดีขาเรื่องเจ้าสงสิโกสัตว์ตัวยาวมีเจ้าสงนู่ดีเนี่ยก็ลูดีเอจอนี่เด้จนงาจูโก้ตบีดีเป็นชีวีแค่เคยสาบีเจ้าสงโก้เสียไปเนี่ยเอากูงูจีเลยยาจนงาโก้โมจีนี่จาร์เออุจินุโก้ดีเลยยาร์เอจนงาเจนี่ดีเนี่ยมาหน้าบดีเจ้าหลับตัวดีเนี่ยพี่เด้ยากุญลูจ่ายชีมีเนี่ยพี่เด้ทุนี้ก็เจนี่ดีเนี่ยมาเอากูสั่งเสียยาวมีกูตัวจำชี จนเราเนี่ยก็ไม่มีจะจู้ชาจีเลยเอาก็แล้วเนี่ยจ้าเลยที่รู้เล็บยาเนี่ยไม่ยาวยาวช่วยตัวไปจู้ก็เจ้าชาจีด้วยใครเอาชีทายาเลยเจ้าชาจีก็ขันยี่มาเลยใครมีจนเราลีจิงก็มาขันนั้นไปพิจารณาเลยจนเราไม่ตัวเยาวีจนเราก็พยายามเอาอย่างพิจารณ์จู้ด้วยก็เอาสิ่งที่เชื่อเส้นอะไรเด้เอาด้วยกูรู้พี่นี่เลยจนเราก็กูรู้เลยก็ด้วยกูคงเวลาเด้ด้วยนายบ้ามาด้วย เจ้าตาเนียนจีรูพี่นี่เด้ชี้นี่เรื่องนี่เด้เจ้าตาเนียนจีพี่นี่เด้
ရေတွေဆွဆုံနေပြီးလက်နဲ့ကန်ကြည့်လိုက်ရင်အေးစိတ်နေတယ်။တေဇာသီဟာအိနီယာမမနက်အာယုံတွင်အယောင်လက်သွားခြင်းဖြစ်တယ်။မနက်ကမကန်ပဲရုပ်ပြတဲ့လင်္ကာထဲတွင်မြက်တွင်းရှံကြားဂရင်းဝါဆိုတဲ့စကားလုံးကိုမှတ်မိလိုက်တယ်။ကျွန်တော်ကရေစီးကြောင်းဖြစ်နေတဲ့ကြောက်သားလမ်းကြောင်းတစ်ခုကိုသတိထားလိုက်မိတယ်။ထိုလမ်းကြောင်းကနှုတ်သီးပတ်စီကိုတန်တန်သွားနေတယ်။ရေစီးကြတဲ့နေရာကိုကျွန်တော်လက်ထိုးထည့်လိုက်မိတယ်။အထဲတွင်အေးဆက်ဆက်ရာတစ်ခုကိုစမ်းမိတယ်။အချွန်တွေအတက်တွေနဲ့ဖြစ်တယ်။ခက်ခဲစွာလက်နဲ့ကော်ထုတ်လိုက်မှကျွန်တော်လက်ထည်ကိုထိုးရကပါလာတယ်။ရွှေပန်းပုံလေးတစ်ဝင်ဖြစ်တယ်။ကျွန်တော်လက်ထုတ်လိုက်ချိန်တပြိုင်တည်းရေတွေကလမ်းကြောင်းမှဝေါ်ဝင်စီးထွက်သွားတယ်။ကျွန်တော်ကရွှေသစ္စာပန်းဝင်ကိုသေချာကြည့်ပြီးအိတ်ထဲကိုထည့်လိုက်တယ်။ထို့နောက်ကြိုးကိုခိုးပြီးတော့ခက်ခဲစွာပြန်တက်တယ်။အောင်မြင်စွာကျွန်တော်ပြန်ဆင်းလာနိုင်ခဲ့ပါတယ်။ဖယားတကူတီလာတကူဖြစ်ပါလိမ့်မယ်။အောက်ကိုပြောင်းတဲ့အခါဦးစင်းကိုပဲတွေ့ရတယ်။မကန်ဘယ်လိုရောဖေဟာဦးစင်းကလက်ညှိုးထိုးပြနေရကိုကျွန်တော်လှမ်းကြည့်မိတယ်။နှုတ်သီးလိုကြောက်စွန်းကရေရီကျနေတယ်။ရေကျနေတဲ့နေရာတည်းတွင်မကန်ဘယ်နဲ့မိုးဟိန်တို့တစ်ခုခုကိုတူနေကြတယ်။နှုတ်သီးတည်းကရေရီကျလာတယ်တခါကြီး။အဲ့ဒီနေရာမှာရတနာတွေရှိရမယ်ဆိုပြီးတော့တွားတူနေကြတယ်။ဦးစင်းတို့ကိစ္စပြီးပြီးရွှေသစ္စာပန်းဝင်ရခဲ့ပြီမဟုတ်လား။ရခဲ့ပါပြီဖေဟာဒီမှာပါ။တခါကြီးပဲတင်ထားပါဦးစင်းတို့ပြန်ကြရအောင်ကျွန်တော်တို့လာလန်တိုင်းပြန်တက်ရန်ပြင်ဆင်နေကြရတယ်ထိုချိန်တွင်ရက်လိုက်စမ်းရက်လိုက်နော်တလမ်းမှမရွေးနဲ့ဒီလိုတော့လို့ရမလားမကန်ဘယ်ကအော်လိုက်ချင်းဖြစ်ပေတယ်မိုးရင်းကပြေးလာပြီးကျွန်တော်တို့ရှိတွင်ရက်ခါဓာဖြစ်တားလာတယ်တက္ကမကြီးလူချင်းတော်ရရင်မို့လားဦးစင်းတို့ကိုတော့ခွင့်ပြုပေါ့အဲ့ဒီမှာဘာမှမရှိဘူးအဲ့ဒီရေကြတဲ့နေရာမှာဘာမှမရှိဘူးတပည့်တော်တို့ယန္တနာရှာရအောင်မယ်ဘယ်မှာလဲရွှေသစ္စာပန်းဝင်ပြေးပါစရာကျွန်တော်ကဦးစင်းကိုကြည့်လိုက်တယ်။ရွှေသစ္စာပန်းဝင်ရလဲယရနာတွေသိမ်းထားနေရကိုမသိနိုင်ပါဘူး။နောက်ဆုံးလင်္ကာကိုဘယ်သူမှမရဘူး။ဦးစင်းကိုလည်းဘာဖုံးကသိမပေးထားဘူး။ရက်လိုက်မညာနဲ့ယရနာရှိရနေရကိုဦးစင်းသိဖို့သိရမယ်။ဦးစင်းမညာပါဘူးတကမာလေးရဲ့။ဟေးဟိုကျောင်းဆရာသစ္စာပန်းဝင်ပေးစမ်း။မပေးဘူး။ဒါဦးစင်းအတွက်ယူလာပေးတာမင်းတို့အတွက်မဟုတ်ဘူး။ဆရာခဏလေးနေပါဦး။ဦးစင်းလည်းရက်ပါအောင်။တပည့်တော်ပြောတာနားထောင်ပါဦး။ဘာများလဲတကမာလေးလောဘတက်လာရင်မျက်စိထဲမှာအမှောင်တွေဖုံးသွားတတ်ပါတယ်ဖေဟာ။တပည့်တော်တို့ကတော့ယတနာတွေရမှဖြစ်မှာဖေဟာ။ယတနာတွေမရမချင်မပြတ်နိုင်ဘူး။မရရအောင်လုပ်ဖို့လဲဆုံးဖြတ်ပြီးသားပါ။ဒီယတနာတွေဟာရွှေသစ္စာပန်းဝင်နဲ့ဆက်ဆက်နေမယ်ဆိုတာအရှင်ဖေဟာလည်းသိပါတယ်။ရှင်ဖေဟာတို့ကပြန်ဖို့အတင်းလုပ်နေရင်တပည့်တော်တို့ကအကြမ်းဖက်ရပါလိမ့်မယ်။ဒါဆိုရင်တွေးထက်တန်ရုံဖြစ်ပြီးဘသူတို့မှအကျိုးမရှိနိုင်ပါဘူး။ရှင်ဖေဟာတို့လည်းလိုချင်တာရ၊တပည့်တော်တို့လည်းလိုချင်တာရသွားရင်အေးစစ်စစ်ဖြစ်သွားမှာမဟုတ်လား။တကယ်မလီယတနာတွေကနောင်သာသနာအတွက်ရှစ်လူကြီးတွေကရည်စူးပြီးတော့လှူခဲ့တာထိုင်မှရနိုင်တယ်အရမဓမ္မတိုက်သူလိုယူသွားရင်အန္တရာယ်တွေ့ရလိမ့်မယ်ရှေးစီမံတွေကကြောက်စရာကောင်းတယ်ဓမ္မကိုနားလာချမနေအကြတဲ့ရွှေသစ္စာပန်းဝင်ဆိုတော့ပေးမိုးရင်ကကျွန်တော်နေကိုကလာတယ်ကျွန်တော်ကသူ့ကိုရင်ဆိုင်ရန်ပြေးလိုက်စဉ်ဦးစင်းကတခါကြီးပေးလိုက်ပါသူနဲ့ထိုက်တယ်မှာသူရမှာပါပေးလိုက်ပေးလိုက်ကျွန်တော်ကအိတ်ထဲမှာရွှေသစ္စာပန်းဝင်ကိုထုတ်ပြီးမိုးရင်းလက်ထဲကိုထည့်လိုက်တယ်။မိုးရင်းဆရာကိုကြည့်ထားလိုက်။မကန်ဘယ်ကပြောရင်မိုးရင်းလက်ထဲကရွှေသစ္စာပန်းဝင်လေးကိုယူသွားတယ်။အပွင့်လာနှစ်ထပ်ရွှေသားဖြစ်လုပ်ထားတဲ့ပန်းဝင်လေးကိုမကန်ဘယ်ကနေရောင်တွင်ထောင်ကြည့်နေတယ်။လှလိုက်တာဟုလည်းနှုတ်ကထွက်သွားတယ်။မထင်မတတ်ဖြစ်ပျက်တစ်ခုဖြစ်သွားတယ်။မကန်ဘယ်ကဦးစင်းစီကိုပြေးပြီးတော့ဖမ်းချုပ်လိုက်တယ်။ထို့နောက်တပင်းတပင်းစီကိုဆွဲခေါ်သွားကကျိုးနေတုံနေတယ်။မကန်ဘယ်နေမမေမားတော့မေတန်ခါကိုပြစ်မာရင်နေမားတော့မေမိုးဟင်းဆရာကိုကျိုးတော့လိုက်ကျွန်တော်ကဦးစင်းစီကိုပြေးရန်ပြန်ချိန်တွင်မိုးဟင်းကကျွန်တော်ကောင်ကိုတနောင်နဲ့ထူစားလိုက်တယ်ကျွန်တော်မိုက်ကနေရှေ့ကိုငိုက်ကြတွင်မိုးဟင်းကကျွန်တော်ကြိုးပေါ်မှာခွာစီကကျွန်တော်လက်တွေကိုနောက်ပြန်ကြိုးတုတ်ထွားလိုက်တယ်ကဲဦးစင်းတပည့်တော်တို့ကိုအေးစစ်သေးပြောပါယတနာတွေဘယ်မှာလဲဦးစင်းမသိဘူးတကယ်မလားကောင်းပြီလေမကန်ဘဲကကျွန်တော်နာကိုကလာတယ်ဦးစင်းကမျက်စိတွေကိုမိတ်ထားတယ်။ဆရာနည်းနည်းတော့အနာခံရမယ်ထင်တယ်ဟုပြောလိုက်ပြီးကျွန်တော်လက်ဘင်းကိုကြိုးဝင်ဆွလိုက်တယ်။မိုးဟင်းကကြိုးစားကိုတကိုင်းမော်ဖြစ်တင်ပြီးတစ်ဖက်မှဆွဲရာကျွန်တော်လက်ဘင်းတွင်တင်းသွားတယ်။အရှင်ပြောင်းပြောရင်တော့ဆရာကိုတက်ရမှာပဲဖေဟာ။မပြောပါနဲ့ရှင်ဖေဟာရပါလေ။ဦးစင်းကမျက်စိကိုစုံမိတ်ထားတယ်။မိုးဟင်းကကြိုးကိုတင်းနေအောင်ထပ်ဆွဲတယ်။ထိုချိန်တွင်မမျှော်လင့်တဲ့ဖြစ်ပျက်တစ်ခုကဖြစ်သွားတယ်။တပင်ပေါ်မှာမွေးရီကောင်ပြုတ်ကြလာပြီးမိုးရင်းရှိတွင်ပပင်းထောင်လာတယ်။ဟ
Hey, Mina, Mina, ngatami piana bila. Mereka sesuatu mohon ku bawa yang biar ni. Mohon cina ku suruh hari jual lalai bi, makan berhenti ku biar dulu. Mereka tu nak ku lalai. Ya, Mina, jalan. Mina ngah terus ni awal siri jangan tu ni. Ya, sah Mina. Mereka makan berhenti ku nama tau tu ku lampau lalai. Oh, ni ngah orang di mana biar wala. Cina ku lalai biar dulu hari jual ku lalai siang. Kakak saya lobi, pasal ni pihon pula de. Terus ni asal orang muka China de. Cina jumnya, pihon di kalau cina orang, uzin curi ku dua pihon bila de. Uzin ah, makan berusir de dua bi. Sudah sahaja mui pihon bila harga malihu bila de. Makan bila apa mui ku, lakukan lagi cina muka, si gune obi lampau bila de. Tulah ku jumnya doja untuk dua de. Uzin ah, lepas lagi pihon muzi ah ni ni de. Uzin ah, apa mui ku jodoh bi. Niyang ni thongji lai de. Niyang thoo ruin pangmuyen liyang na ngaa Tau reji ta niyang u tada mamaya twa thoo ni de. Thoo niyang maa okho njit khu phe ni de. Si hao li gha bia jit lu niyang phe de. Taka maa li sa so ka taka maa li niyang na thongji maa uzin lai tari thami da ba. Di liyang na piya na niyang maa thuja na maa re. Uzin ngaa mweji go majao miyong twa biyo to lai de. Mweji gaa twa twa re. Mohi ni makan be, uli gak pergi sih ubi dua re. Teruga uli gak jiu pergi jare. Liga nak coba udah go, takubi takub sweat out re. Ha, seren hari mihai be. Uzinga lawa dan itu, terugu cokan lagi. Tapi, uzinu tua bu cinta bi pialai de. Uzinga cungu sudi sabam mohi lambi re. Lalan time tamu pianta dua re. Cungu coba go kagai bi. Uzin aku lagi keh de, nampi yang lembut jiwa ni dekai. Uzin a tu doli pula de, cina ru lalain time cakup jijai ku piang wen keh de, nampau lebet tau tuaya de niati, akeh akeh mesti tuala nai ne. Jadi kongo tuaya men niarun cina ru abiang ku tu tuala jare, tu cina ngalir lalu lalu pula de, dole dan jijai tu, miji de a lain ni lalu lalu dalare, uzin a tanca lai de pih cina le. ท่านชาเลยเด้เขาเนี่ยก็มูนอนเอาเพียร์เลยงั้นเลี้ยงก็สักเนี่ยสักเนี่ยสวยสาวตัวมีอยู่ต้องเจริญเลยเด้กูเรียกมาพิจารณาเหมียวจานี่ยาร์เลยเช่นนี้นี่ตัวที่ขาดเว้ยเชื่อกงกูเล่จิมิยาเชื่อเรื่องจาร์เอาไว้จงก้ากูเรียกกูเล่จิมิเด้กูเรียกเว้ยอาลงไปนี่เด้จงเอากูงูจิลายาจงเอารู้ลีบเอาทุกข์ให้ตัวนี่ยาร์เว้ยไปเนี่ยวิพีเด้โอ้สุดเลยแต่เนี่ยดูเชื่อเรื่อง พิวเส้นลาดลูจ้าเลยยาร์เลยหัวหน้าอินเดียมีอากูโดรจ้าลีจ้าเนียร์เลยทั้งไงตัวจะยาวจนเราลาแลนไทน์พิจารณาจ้าเลยมันนี่ก็ว่าจะเราเคยเนียร์เว้ยมีรีพิวจ้าบีแลนลูพิจารณาเลยจนเราต้องพิวแลนไทน์สามวิโดทั้งไปยาวเช้าเขยจ้าเลยชาวเปียงยาวดีที่อุจินิจโนสกามพิวมีชาวเรนจ้องเสียจีก็เลยพิจารณาเลยจนเราเลยสิบแปดลูกแปดเนี่ย แต่ยี่อะไรยาเนี่ยนี่เกี่ยมานู่เลยอุจิงาจังเสียกูพิจารณ์เสียจีเนี่ยสกับพี่คนนี้เลยทั้งไงนู่นล่ะวิลาเสียจีก็ทมิ้นซาลาโคราทั้งไงจีเอ็นนี่จานเนี่ยสกับพี่คนนี้จาระเสียงพี่อาเป็นรูปเปลี่ยนจอมาเลยพี่อาไม่เป็นไม่เป็นเราไม่เสียอยู่ฉะนั้นเลยไม่เป็นไม่อุจิเนี่ยเปลี่ยนอะไรไม่เสียอีเสียเองว่าทมิ้นซาลาเขียวเขามีเลยฉะนั้นยี่ชูเลยอุ้มเสียจีเอ็มมาทมิ้นวันงาเห็นวิสูงนั่นเลย จนเราเนี่ยเราเห็นเงี้ยพี่ทำไมกูใส่ใจสานี่มีเลยตัวเราเช้าเช้าไปบ้านยาร่าเลยโตวัดตากูรอจะจะมาไม่ดูมีเสียวัดตาสาวอาจารย์ก็สาเร่ฮักกูรอเชื่อใจเจ้าหน้าเช้าหน้าเลยเสียเนี่ยอุจิโตเลยตัวพี่รอได้ที่อ่างวันจาร์เลยสู้โอเคจนเราก็สกับพี่อะไรเด้จนเราพี่เนี่ยขาเสียจีก็ไล่ปูเลยเสียอีไปเลยพี่ที่ว่าเรามาอุจิไม่รู้อีสิเดียวรูปย่อเลยเฮาละ เฮาเด้โฮก้าเองเบ้จนเราจีเนจิมาเป็นอุจิงาทัวร์อินเฮาเป็นตัวเลยจนเราเลยสู้สันจิโนจาวเอเนกูไล่เวนตัวเลยอุจิงาพยายามจะเอาเรื่องไทยนี่เลยถ้าก้าจีบ้าละทั้งเบ้อทั้งมิซากาเป็นอะไรอุจิงดีกว่าเวนอะไรดูแลรู้ป่ะอุจิงไม่รู้จีโอเลยตัวบุจิโนป่ะทัวร์เจนุยแค่ไหนก็ฉันไม่เป็นใครก็มีอุจิมีจิตูทัวร์ละเลยฮะมาแก่เบ้ถ้ามาแก่เบ้มาบูร์ก้าย อุจิเนี่ยไม่รู้จีบ้าแต่ยังยิ้มบีสบายผิวดีก็รวยบีโร่มาแก่เบ้เนี่ยชูเชียนโตลิเซเน่
ကံပေဦးတီလို့လားလမ်းမှာဆုံးခဲ့ဘူးလို့ပါအင်းကံပေတယောက်ဒီလာမပြောပြီးတော့ရောက်မလာဘူးသမီးလေးနေမကောင်းရင်လာမသိဘူးဦးစင်းမနှက်ပြန်မျိုးကိုပြန်တော့မယ်တင်းမဖေဟာဦးစင်းကပြောပြီးမတည့်ရခါအိမ်မောကဆင်းသွားတယ်ကျွန်တော်လည်းနောက်ကလိုက်ခဲ့ရတယ်ဦးစင်းမကံပေတို့ကြောင့်မေတို့ယူပြောင်းပြဘူးလားဘာပြောရမှာလဲတခါကြီးသူတို့နှစ်ယောက်တည်သလားရှင်သလားမသိဘူးနော် တခါကြီးဖြစ်နိုင်အဲ့ဒါတွေကိုမေးထားလိုက်တော့ဦးဇင်းတို့မနေ့အရင်ဆွန်းစားပြီးချင်းတော့ထွက်ရအောင်ဆောဆောသွားတော့နေဘူးတက်တာပါမှန်ပါဖေဟာဒီရွာကကင်းသမားကလည်းလိုက်ဖို့မာတယ်ဖေဟာကျွန်တော်ထုံညာကကောင်းစွာအိမ်ပြောနိုင်ပါကျွန်တော်တွေ့တဲ့တွင်မက်ကန်ပဲနဲ့မိုးဟင်းတို့ကရောက်နေတယ်သူတို့ကူထဲမှာလားအပြင်မှာလားပြန်ထွက်လာလို့ရပါမလားကူထဲတွင်တစ်ခုခုများဖြစ်သွားပြီလားဟုတွေးရင်လူးလွန်နေရတယ
mienah di ye chula de. Siarone uzenu ga ayong zon pongbe ni jare. Takai, tmenjo li sizin zare, sado. Chanole jenwi jane tmenjo sa lai de. Tozen, chao siya yaw la bi, chano go piyai de palin la bi de. Xiaoni la jenwi chano uzenne kenama maungro tong yao tangwe ji ma kiyi toke jare. Shwaka twadwe, changwe li mse mi chano ro atana jitadang go jale yare. Tuzan lare, badan mamdi. Uzen, badan mamdi uno. Chanone uzen, kiyu tang zon si go lulu lanji milia da pia doare. Doyang rgai, chano ro chanyo li dain sen bi tapa dorang go sawin la de. No se khe baare tangwe yi. Chano ro abien shao la ya, sonsa jen mi shwa go pian yao lare. Chano ga uzen go, shwa u jaong kho doa bi, songkai sa miya si zin bi yare. Sonsa bi de ka chano ga, Uzen go, lakain wa dou li go bilai de. Ba le taka yi. Shwe di sa bambu ma pia. Taka yi miu bo dou ma la. Lakun lao sin la ma wa pia. Eri shwe di sa bambu ngu taka ji be. Ong bin le chao, pa pong la te gu twa te bi ba la taka yi. Taka yi di la. Anau do re ga, u a rin sa chao, di ba re pia. Tape ro gu yong ji lu la pia. Taka lung tam wu si de. Tape ro tong bi wu su yin yo. Takai ya lulu zamiu mo bawu. Uzen ga pyom jong li pyo doare. Chano ga miyo do piyami mi dwi kao ngan nwe uzen go lai diyan bi lai de. Takai ji ko jam ma bi se chan ta nai ba zi. Pi da su ne pi ya pa lu yi piya. Chano ga kao duen thai mi kero lai de. Ka thwa dwa di ti miya si da so ji ne mi de. La go yen lu di de. Chano ga ku ya jang piyao bi ten cha yi rwi long ban ni ya de. Nyai chen yaw daan chano nare rwe ngô dan lulu o dan lulu riji cha ni yare. Chano ga phya shiko bri se bi se gu bian le di sao yare. Lagu yam yaw mi chano miu gu sen la gare. Chano la thay rwe shwe di sa bambuen shi ni di go bhen se thay rwe mde ma cha phya ni re. Thu bambuen ne pata bi se me gong zi aru ga yaw shen bian ji ya du lu miya si re po ni re. Makambe, mohen, uzen, minan, Kokhe mao. Myo gu yao bi nao dhe dwe chano aung bhen le u a rin sa chong gu sabhin le phe yao la ghe de. Sonsa bhi jen phe tbhe siya ro ga sonsa chong mo rin jen nijan tao ni de. Chano siya ro u cha lai de bhaqe sa le da ga yi. Chano ga atwe tu mpyo e te ga lakain bwa le o to lai bi siya ro shi u cha ga phuen bya lai de. Chong siya ma de dema phe ya siya ro ga tha dwa bi akhan e o wen dwa re. Thu nao tu la dhe si Yung bu li de ma, shwe di sa ban li dwe ngu to lai bi, chano ban bi dwe cha ra lai de. Aung mi dga yi, po yin du aung mi. Ngaro na ngay ma, ana shen so mu mu rui, chong nying piao kwe bu chen yao bi. Aya zia gao nai da piya, amyan pi si jima bi. Mamyan bu dga yi, po yin du nao te, ne bong tong zan sao ya o me. Di ban na buen ne, si man tku lo po su ra, nao te, ne tong zan sao ya me. Eri chen, na kai zong yin, Di daim bi, siya na jen pina uga lupi. Wanda la baare piya. Daga yi jang po yin di bi bi, daga jiye gojo sona ne seita, anina khanda de seita, tisa si de seita rigo dabo jaare. Kain, atin piya bi la. Paamya le piya. Daga jigo, ana piya dika ma, kain ga lakhan bi. Kain, le piya. Chano ga le piya bi ma. Tabe ro, ana piya dika ma kain le, muin piya zine piya.
มวยเรนเนี่ยเล่นปัตตาชิมาบูเอซีซีแบบนี้เปล่าสิแต่แค่ด่าเว้แต่ท้าวมาเตียวมันยิ้มบูแต่เบลก็รอจนดูแค่เรียบบ่มาตั้งวิการีมีอาจียูเซียพิเคบาร์เลยเปล่าแต่เบลอีซีส่วนนี้จะมาเลยก็มีเลยเดี๋ยวไม่ได้ดูมาบูถ้าลีรอสองพี่ปีเลยไม่เยอะป้าพงอาจจะน้องกูตุลาดวงเวทาร์เลยแต่ลงละสกุลชูปีรอปีเลยเด้ถ้ากะถ้ากะจี อันนี้เองเป็นเช่นบุปผาเป้งาบาดีลากูตัดลงสาวที่มาร์กายเต็มมาพี่อ่ะจันงาเลสกูลันนับเป็นขันยูบีเป็นเลือดเวียนวิสัยไรเด้เช่นพี่อ่ะแต่เบลกูดูแล้วไม่กุ้งพี่ว่าพี่อ่ะพามีอะไรเด้อมาเก็บเบลูเบกินเหรอพี่อ่ะเชียร์รู้ก้าจันงูบาสก้ามาพี่อันเบียวะทุกายพี่อ่ะน้องหูดูคนเนี่ยพี่ว่าไรเด้จันงาจังหวะก้าสิงเอเด้ เสียรู้ก้าน้องมาไล่เขยเลยจำบ่ว่าเรื่องจันทร์ท้าวนาเกเรสับเป็นสิ่งอยู่ดีที่ป้าพงอาไล่ล่าเลยแต่เบลอพี่น้องแม่พี่อ่ะคุ้มอยู่บ่ก็มีเด็กอาจีตาดูตาดูตาดูจันทร์ก้าสับเป็นหัวเลยบีตัวเนี่ยเป็นอะไรเช่นเนี่ยเดี๋ยวเรามาโมจิริกันทัวร์ล่าเลยเสียรู้ก้าเฮ้กันไปตัวเส้นหัวอะไรเด้โมจิก้าพบเห็นท้าวมีจันทร์ก้าใส่จีนเลย จันทร์ก้าเมื่อไหร่ไปพี่ดมยากูดูคำหูอารมณ์ด้วยอเมียไปวิบาร์เลยอเมียอเมียอเมียจูบากเว้ยหูพี่อะไรดีเมื่อจีก้าเนี่ยดูเรื่องกูพี่เอาเงินด้วยเลยจันทร์สับเองกูน่าเลี้ยมจีเนียงเงี้ยมีเลี้ยรอเลยโอเคพี่บ่าวไปขมยากูรู้สาเลสูน่าเสียงไปเกเรด้วยไม่สวยอารมณ์กูเจสุทูเวนเต็นชีบาร์เลยขมยานอกจากนั้นแล้วกูรู้ สวัสดีครับเพื่อนผู้ติดตามมาเพียรด้วยฉันรู้ยังเกจิเกยูจูชาแนลนี้ก็ไลค์แชร์ซับสไครต์ในเพจเก็บดังสูบยาจีขมยาไม่ใช่อารมณ์กายทุกข์ใจทุกข์นับพี่เนี่ยพี่สาวนายจ้าบ้าจีขมยา